ရှင်လာစွာသောညီကူမောင်နှမပေါင်းတို့ဒီကနေ့ပတ်စကားကာလစတ်ထမကြာစာပရိနေမှာဖတ်ရတဲ့ကျမ်းစာကတော့ရှင်ယောဟန်အခန်းကြီး16အခန်းငယ်16မှ20အထိဖြစ်ပါတယ်ယေရှုဖျားရှင်မိန့်တော်မူတာကသင်တို့ဒီဝမ်းနဲ့ငိုကြွေးကြရလိမ့်မည်အဲ့ဒီချိန်မှာဤလောကသည်ဝမ်းမြောက်လိမ့်မည်တဲ့ဒါအဆုံးညီကုန်မဟုတ်သေးပါဘူး တင်တို့ခရိယန်တွေဝမ်းနဲ့ငိုကြွေးနေရပြီးတော့လောကကဝမ်းသားနေလိမ့်မယ်ဆိုတာဒါဇလန်းအဆုံးမဟုတ်သေးပါဘူးဆက်ပြီးဖတ်မယ်ဆိုရင်တင်တို့ဒီဝမ်းနဲ့ကြရတော့လေတင်တို့ဤဝမ်းနဲ့ဇရာတွေကဝမ်းမြောက်ဇရာတွေဖြစ်လာလိမ့်မယ်တဲ့ဥပမာပေးပြီးယေရှုဖျားရှင်မိန့်တော်မူတာကအမျိုးသမီးတူဟာကိုဝင်ဆောင်နေတဲ့ချိန်တားဖွာနေတဲ့ချိန်မှာနာကျင်ခံစားဝမ်းနဲ့ရပေမဲ့ တာဖွာပြီးတဲ့နောက်ပိုင်းမိမိခံစားရတဲ့ဝေဒနာတွေကိုတတိတောင်မရတော့တလို့ပါပဲအေးကျွန်တော်တို့လူသားတွေရဲ့အစကဖျားဖြစ်တယ်လို့လူသားတွေရဲ့အဆုံးနှီးကုန်းကလည်းဖျားဖြစ်ပါတယ်ကျွန်တော်တို့လူသားတွေအပါဝင်အရာအလုံးဟာဖျားသခင်ကဖန်ဆင်းလို့စပြီးတည်ရှိလာရတာပါသူ့အလိုလိုဖြစ်လာတာဘာမှမရှိပါဘူးဖျားဆိုတာကောင်းမြတ်တယ်ချစ်တတ်တယ်ဒါအပြင် တရားမျှတတယ်ဒါကြောင့်လူသားတွေရဲ့အဆုံးနှီးကုန်းဟာလေဖျားလက်ထဲမှာရှိပါတယ်လူကိုဝိညာဉ်ပါတဲ့တက်ရှိသတ္တဝါအဖြစ်ဖန်ဆင်းထားလို့လူဟာအဆိုးအကောင်ခွဲခြားနိုင်တဲ့သတ္တဝါဖြစ်ပါတယ်ဒါကြောင့်အဆိုးအကောင်ခွဲခြားနိုင်တဲ့လူပြီးပြီးကိုလောက်တာကိုကိုတာဝန်ယူရမှာဖြစ်ပါတယ်ကိုကမတရားယုံမာရင်အဲ့ဒီလူရဲ့လောက်ရအတွက်အပြစ်ဒဏ်ခံရမှာဖြစ်ပါတယ် ဒါမှတရားမျှတတယ်လို့ခေါ်တယ်မတရားမှုမကောင်းမှုတွေကိုလုပ်ပြီးတော့အနိုင်ရပြီးဇလန်းသိမ့်သွားတဲ့ရုပ်ရှင်စကားမျိုးရှိမှုပါသလားဒီလိုပဲမတရားမှုယုံမှားမှုတွေဟာဒဏ်ခတ်ခံရပါလိမ့်မယ်မယုံရင်လက်တွေ့စမ်းကြည့်ဒီလိုပါပဲမတရားသဖြင့်ခံလိုက်ရတဲ့လူတွေဘက်ကိုလည်းတရားမျှတမှုပြန်ပေးပါလိမ့်မယ် ဘာဖြစ်လို့လဲဆိုတော့ဖျားသခင်ကတရားမျှတလို့ဖြစ်ပါတယ်။တန်ယောဟန်ရေးထားတဲ့ဗျာဒိတ်ကျမ်းစာထဲမှာဖျားသခင်သည်သူတို့၏မျက်စိမှမျက်ရည်များကိုတုတ်ပေးတော်မူလိမ့်မည်တဲ့။တင်တို့ရဲ့ဝမ်းနေခြင်းဟာဝမ်းမြောက်ခြင်းတို့ပြောင်းလဲလိမ့်မယ်။အခုဝမ်းနေနေရတဲ့တင်တို့ဟာအလကားမဖြစ်ပါဘူး။တနေ့ဖျားကပေးတဲ့ဝမ်းမြောက်ခြင်းစုကျေးဇူးတော်ကိုခံစားရမယ်လို့ယေရှုဖျားရှင်က โจดินกรีเป้ทาบาเดเยซูพยาရှင်ကโจดินမိန့်တော်မူခဲ့တဲ့စကားတွေကတကယ်ဖြစ်တယ်နော်ဥပမာယူဒာကတစ္ဆာဖောက်မယ်အနံ့လိုက်မယ်လို့โจดินမိန့်တော်မူခဲ့တဲ့အတိုင်းတကယ်ဖြစ်တာပါပဲတံပေထုကသုံးကြိမ်သုံးကားငင်းပယ်လိုက်မယ်လို့โจดินမိန့်တော်မူထားတဲ့အတိုင်းတကယ်ဖြစ်တာပါပဲငါသည်အနံ့ခြင်းခံရမယ်ဒုက္ခခံအသေးခံရမယ် တို့ရဲ့မြောက်တဲ့နေမှာတေရာမှပြန်ရှင်လိမ့်မယ်လို့ကြိုတင်မိန့်တော်မူခဲ့တဲ့အတိုင်းတကယ်ဖြစ်တာပါပဲ။ကောင်းကင်ဘုံတို့တက်ကြွသွားပြီးသန့်ရှင်သောဝိညာဉ်တော်ဖျားကိုဆင်လွတ်မယ်လို့ကြိုတင်မိန့်တော်မူခဲ့တဲ့အတိုင်းတကယ်ဖြစ်တာပါပဲ။ဒါကြောင့်ငါသည်တင်တို့အတွက်နေရာပြင်ဆင်ပြီးတင်တို့ကိုငါနဲ့အတူရှိဖို့လားခေါ်မယ်လို့ကြိုတင်ဂရိပေးခဲ့တာတွေလည်းတကယ်ဖြစ်လာမှာပေါ့။ တင်တို့ရဲ့ဝမ်းနေခြင်းတွေဟာဝမ်းမြောက်ခြင်းတို့ပြောင်းလဲလိမ့်မယ်လို့ကြိုတင်မိန့်တော်မူထားတာလေတကယ်ဖြစ်လာမှာပါ။နားဆင်သူအားလုံးပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ။